ကျွန်တော်နာမည်ကဟိန်းစောပါခင်ဗျာကျွန်တော်တန်လျာနေလာရောက်ရှင်ဗျာကျွန်တော်ဒီနေ့ Jazz Core Audition မှာအဲ့လကိုအလုံးအဆိုထားတဲ့ Sound Aimant နောက်ပြီးတော့ကိုထူးရလင်ဆိုထားတဲ့တစ်ပင်ဝဲကပါအဲ့နှစ်ပုဒ်ကြောင့်ပြီးသားပါဒီညိုကြိမ်လန်းနေပေါ်ရည်ဝင်နေတဲ့ကြည်တွေသူတို့နောက်ဆုံးမလာဆောင်Go to say good day Lay honey then be My side way to chit chang be Needs a pool lamb little boo With a pool lamb a cat I boo Trail a clear look at the day Do you know no such a name You don't need me day Take a do yet just today Hey my love I just need be such a name I saw that I know Do yet just today And so hey my love ဆရာကြီးကျွန်တော်သဘောကျစေမယ့်အားသာချက်ကတော့ကျွန်တော်မှာရှိတဲ့တက်နိုင်သလောက်ကျွန်တော်သိဆိုပေးပါတော့အဲဒီထဲမှာမှဆရာကြီးဘယ်လိုသဘောကျမလဲကျွန်တော်လည်းမခံမှန်းရဲဘူးလားဒါကချင်ကန်ထရီလေးလေဒါကန်ထရီလေးကမတူတာလေအဲ့လိုတစ်ခေါက်လောက်လေးဆိုကြည့်ကြနော်သူလည်းကတော့အတန်ဝယ်တယ်အဲ့တော့ဒါ chorus byte တွေမှာအတန်ပြည့်ပြည့်ဝဖြစ်ဖို့အရေးကြီးတယ်နော်ဟုတ်ကဲ့ဆရာဆရာဘယ်လိုခံစားရလဲဆိုတော့ကျွန်တော်ပထမဦးဆုံးဖြစ်တဲ့အတွက်ပြီးတော့ဒါပထမဦးဆုံးပြိုင်တဲ့ပြိုင်ပွဲကနေဒုတိယအဆင့်ထပ်ပြီးရွေးကန်ရွေးမှအချိန်ပေါ့အဲ့တော့စိတ်လှုပ်ရှားတယ်ရည်ဝေးနေတဲ့ကြည်တွေဒုတိယနောက်ဆုံးတော့လက်ဆောင်များလာ These are full name right on blue We the blue name can I be Just like leaving love on the day Say good day to Lee honey and then be A bite of the bed of the jungle be Needs a pool and a little boo With a pool and a cat I do A trail of you Look at the day To you know such a need to Need a need me day ဒီကိလေးတစ်ခုနည်းနည်းလိုသေးတယ်เนาะဘာလို့ဆိုတော့ဒါကအမြင့်တန်တွေဆိုတဲ့အခါမှာတချို့တွေကကြတော့အသက်ပါဝါပြင်းပြီးတော့ထွက်သွားတယ် control သိမ့်မနိုင်တာပေါ့ဒါကကြတော့ထိချုပ်မှုများနေတာเนาะအဲ့နေရာထိချုပ်မှုများတော့အဲ့နေရာအသက်ပါဝါပြင်းပြင်းထွက်မလာသေးဘူးเนาะအခုဆိုရင်ဒါပထမတစ်ခေါက်တည်းတော့အများကြီးတိုးတက်လာပြီဒါပေမဲ့ဆရာကလည်းနှုတ်လောက်လိုသေးတယ်ဟုတ်ကဲ့အဲ့တော့အဲ့ဒါကဆိုတဲ့အကျင့်ကိုလည်းပြင်ရမယ်ဒါဆိုရင်ဆိုရင်လည်းမှသူကတဖြည်းဖြည်းနဲ့ဟိုပွင့်လာလို့ဖြစ်လာနော်တိတ်မထိန်းနာနဲ့ဟုတ်အထိန်းနဲ့လွတ်လွတ်လပ်လွတ်လွတ်လပ်ပြီပဲမကြောက်နဲ့ဟုတ်ကဲ့နော်အဲ့တော့သချင်းဆိုရင်လည်းဒီသချင်းဆိုရင်တော့အလွမ်းသချင်းဆိုရင်အလွမ်းသချင်းအတိုင်းပဲရတယ်အေးသသာကိုစိတ်ခံစားမှုကိုအဓိကထားမယ်ဒီချုပ်နှောင်ထားတာတွေမလုပ်နဲ့နော်နှာခမ်းကိုချုပ်ထားတာတွေပဲမလုပ်နဲ့ကိုကကိုအပြည့်ပါဆိုပါအဲ့တော့နောက်တစ်ပုတ်ကိုအဲ့လိုမျိုးအပြည့်စုစေချင်တယ်နော်အော်ဟုတ်ကဲ့ရှင်အခုဒီအဆင့်ကိုဆရာကြီးကရွေးချယ်ခဲ့ကျွန်တော်ရွေးချယ်ခဲ့တယ်ဆိုရင်ကျွန်တော်အနေနဲ့ပို့ပို့ပြီးကောင်းအောင်ကြိုးစားအောင်ဒါလူတိုင်းလုပ်တဲ့အရာစုံတူစွာရင်ဝမအတီးချန်တီးရှိရာတဲ့အိုဘန်ဂျီဘဲအနန္တစိတ်နဲ့ဘဝပြိုလဲသွားအလေးရောက်ပြောဆုံးသွားလွင်ပြညာနဲ့များအတမ်းမဲသွားတဲ့ခါအတောင်ချမ်းကလေးရ
Tình đại lộ biến tan xa Mẹ xa nà nhà nào Nước nhau lộ thai y kê Nà tâm đi nhé chương Bông yê y đưa bia xí yê Lộ xâm yàng nai nô Lộ ca chì đưa phẩm mà Vì dông ngô mèo chít bà ไอ้มาถุยลานโนดายังเน่เทนเจนิเซ่เสลานุยโลเมียวปาโอเจยยองซงยามิมิชิเรนิเมียวซาไปซานกุมชีวิเวเดจูเซกุมยาเดซอนโลนาเรมา เวทนาอไสานะกวนแลมะวะงาเยกุมบาโหวีว่าတော့ဘယ်လိုနေသေးလဲဆိုတော့ကိုကူကတော့အားမရသေးဘူးဘယ်လိုပဲဖြစ်ဖြစ်ပါတိဖြစ်တယ်ပါတိဖြစ်တယ်ကျွန်တော်ဆက်ပြီးတော့ကြိုးစားအောင်ညာကောင်းလာတယ်အဲ့တော့ဒါဘူဂယ်ရင်းကတော့ဒါမှာအပြည့်ဝရှိတယ်เนาะအဲ့တော့ဒါရဲ့ control อ่ะย้ายได้ขาจ้ะတော့အနေနဲ့တွေကတော့ပို့ပြီးတော့ကောင်းတယ်အမြင့်တန်တွေမှာတချို့နေရာမှာဒါချုပ်ထားတော့ကျွန်တော်တစ်ခေါက်ဆိုရင်တိတ်ပြီးတော့နားထောင်ရတာခံစားချက်မလေးတတ်ဘူးပေါ့เนาะအခုအဲ့ဒါကိုဒါတဖြည်းခုပြင်လာတယ်ဒါပေမဲ့နည်းနည်းလေးလိုသေးရဲ့เนาะဒါကိုထပ်ပြင်ဖို့လိုသေးတယ်အဲ့တော့ဖွင့်ပြီးဆိုဖို့လိုတယ်เนาะတိတ်မထိန်းချုပ်ထားနဲ့ဟုတ်ကဲ့ဆရာเนาะဟုတ်ပြီအဲ့တော